Hey yo along bae mingla ba ke chan naw do di ni do video tong khu chi ya ma phit par de patthama so ma do KNU pyo ye su khwin shi tu padu so do ni ko mane ka interview to khu ma di me khwin a paw ma chan naw sat tan yit tar de no di me khwin ne patat pi ma ne pi ro a chang le par da bo no padu so do ni pyo twar de saka ko patthama so na sin pi ma kaung kaung na sin chan naw pi ma chom myo min ka blu pyo le ya le ta che lo pyan na thong ma phit par de sa che ya aw ဒီဘာကြီးဖြစ်သွားတာကကျွန်တော်တို့တတိထားမိတယ်2021တည်းအနေနဲ့ပြင်းတယ်ဒါပေမဲ့ငါလာ6လတွင်းမှာလုံးဝဟိုဒီတော်လန်တဲ့လူတွေဟိုထပ်ပြီးတော့ဆူတဲ့လူတွေအကုန်လုံးတိမ့်ကြုံပြီးတော့အကုန်လုံးဟိုလုံးဝဆွတ်လို့မရဘူးသူလုံနိုင်တယ်လူတော်ယူဆချက်နဲ့သူတို့လုံတဲ့ဆူပေမဲ့လူတကယ်တမ်းတနည်းအတွင်းမှာလည်းသူတို့မချိမုန်းနိုင်ဘူးဒုတိယအနေနဲ့2021နေတဲ့ဝီလန်တဲ့အခါမှာသူလဲ6ကိုလ
34လို့ဝင်လာဒါပေမဲ့သူတမတစ်ခုလုံးကြီးကြီးလိုက်တော့ထင်ဝင်နိုင်လည်းမဖြစ်ဘူးလေဆိုတော့အရင်တော့ကောက်တူးလေးကျွန်တော်တို့ KNU စစ်စင်တဲ့ဘူဟိုမန်နပလော့တို့ခေတ်တူကွန်မူရာ1ခတ်ခေတ်တူဖမ်းမစင်ဘူးအဲ့ဒီတော့ကတော့တမ40လေးဝင်လာပြီဆိုရင်တတ်တောင်တောင်းနဲ့ချီတဲ့တတ်တယ်အခုကတမတစ်ခုလုံးက1000လည်းမဖြစ်ဘူးရာကနန်းလောက်ကအနိုင်နဲ့ဆိုတော့အဲ့ဒါတွေကအဲ့လိုဖြစ်နေတဲ့အခါမှာကျကျွန်တော်ပြောချင်တာသူတို့လက်ရှိနေထားစခန်းထဲမှာလုံးဝအပြင်ထွက်လို့မရတော့ဟိုအပြင်ထွက်လို့မရဘူးပြောင်းလဲသွားရဆိုတာသူကအဲ့ဒီ2023နဲ့ဝင်လာတဲ့အခါမှာလုံးဝအချိုးပြောင်းသွားတယ်ဘာဖြစ်လို့ဆိုတော့အပြင်လုံးဝမထွက်ရတော့ဘူးစစ်ကြောင်းတွေလုံးဝလှည့်လို့မရတော့ဘူးသူတို့အနေထားရဘာဖြစ်သွားလဲခံစစ်ကိုလုံးဝယူသူတို့ဝင်ခံလိုက်ရတယ်ဘာဖြစ်လို့ဆိုတော့အရင်တော့ကျင်းနေမှာဖောက်ပါနေလို့ကျွန်တော်တားတဲ့ကြတာဘာဖြစ်လို့ဆိုတော့ကျွန်တော်တို့ဟိုညဉ့်ဖြစ်စဉ်တစ်ခုကျွန်တော်တို့ဖြတ်ကျော်ခဲ့ရတယ်အဲ့ဒီတွင်မှာသူကလမ်းဖောက်ချင်တာတကယ်ကဲပဲဘာဖြစ်လဲလမ်းဖောက်ချင်းရည်ရချာကျွန်တော်တို့နေပြီးတော့ထိုးဖောက်ပြီးတော့စစ်စီရင်ရဲ့ဝိုးစားပေါ့စီရသဘောတော့ပါဝါရစီရေးကြီးမှန်ချက်နဲ့ပဲဖောက်တာဒါပေမဲ့အခုသူပြတဲ့လမ်းမှန်တယ်များသူကလိုက်တော့ပြန်ပြီးတော့နှံ့ပြန်ပြန်တော့ဖြတ်စည်းတယ်ဘာဖြစ်လဲဆိုတော့အဲ့ဒီလမ်းကြီးကိုကိုယ်တိုင်ကအဲ့ဒီလမ်းကြီးကကိုယ့်အတွက်ဖြစ်သွားပြီးတော့စစ်စင်အတွက်ကိုယ့်အတွက်အရန်ထောက်ကိုပြသူတိရောအဲ့ဒီလမ်းကြီးပြန်ဖြတ်ပြီးတော့သူကဆန်လိုက်ပြီးတော့အတွင်းထဲမှာပြောဝုတ်နေတာအဲ့လိုအနေထားမျိုးကသူကကိုယ်တိုင်ပြန်ပြောင်းသွားတော့ကိုတမူးတွေပြောပြချက်အရဆိုအဲ့ဒါတွေမကဘူးကျွန်တော်တို့ရှေ့တန်းနေမြေဒီဒီမှာကျွန်တော်တို့တွားပြီးတော့တိုက်ကြမလို့ပဲနဲ့သူပြန်ပြန်ပြီးတော့ခွာတယ်ဗျာโอ้ว่าแฟนซีแฟนซีတော့မဟုတ်ဖာစစ်တော့ဖြစ်သွားတယ်ခွာတယ်ဆန်ကွာတိုက်ကြမို့ပြန်တော့ဆုတ်တယ်ပြန်တော့ရုပ်သိမ်းတယ်အဲ့မှာနေမှာဆိုဗျူဟာခိုင်တဲ့နေရာဖြစ်တာဘူစာကီလိုမျိုးတော့သွားတော့တိုက်ရဘူးတော့သူပြန်ပြီးတော့ရုပ်သိမ်းရတယ်လေဘာလို့ရခွာစစ်တယ်ဆိုတော့အဲ့လိုအနေထားမှာဖန်စစ်ရောခွာစစ်ရောတခါတည်းချိန်နဲ့လုံနေရတယ်ဒါပေမဲ့သူဆုံနေတဲ့ဘယ်လိုပဲလုံလို့တိုင်းမဲ့ပုံပြန်ပြန်ပြီးတော့ဟိုအင်းနဲ့အားနဲ့ပြန်ထိုးတဲ့ခံကြတော့ဖန်စစ်ခွာစစ်ရောတခါတည်းပြေးစစ်တွေဖြစ်သွားတာပဲဟာဒါလက်တွေ့ပဋိအချင်းနေအဲ့ဒါကြောင့်မလို့နောက်ဆုံးကျွန်တော်တို့တုံးကြတာတော့သူတို့တပ်ဖွဲ့တွေတဖြည်းဖြည်းနဲ့မတိုက်ရပဲပြန်ပြီးတော့ဆုတ်ခွာတယ်စူးစူးနောက်လို့ပြန်လို့ပြန်သူကအသေးခံပြီးတော့နေပြီးတော့တဝိုက်မှာပြန်ပြီးတော့အသေးခံမယ်ဆိုတာရှင်းရှင်းလေးပေါ်လာတယ်။ဘာဖြစ်လဲဆိုတော့ကျွန်တော်တို့မြောက်ပိုင်းမှာသူကလုံးဝဆုံးရှုံးလိုက်တယ်။ရခိုင်ဘက်မှာလည်းကျွန်တော်ရောက်တဲ့အချိန်မှာရခိုင်ကမစသေးဘူးဆိုပေမဲ့လို့ကျွန်တော်တို့မြင်တယ်။စတော့မယ်ရခိုင်လည်းသူ့နေရာပြန်ယူတော့မယ်ဆိုတာသိကြတယ်။ဆက်တဲ့အတိုင်းပဲအခုလည်းဖြစ်နေပြီလေ။ပြန်ယူပြီးနောက်ဆုံးအစ်စ်တွေပါကြတော့မှာ။အဲ့ဒါပြီးရင်သူတို့ဘယ်ဟာကိုယူစရာမရှိဘူးဟိုဒီနေပြည်တော်မှာခံကုတ်ပြန်ပြီးတော့အသေးခံရတော့မှာ။ကျွန်တော်တို့အဲ့ဒါမြင်တဲ့အပေါ်မှာတော့ကျွန်တော်တို့ဘယ်နည်းမှမြို့တွေကိုအသေးခံပြီးတော့ရှောက်ပြီးယူစရာလည်းမလိုဘူး။ဒါပေမဲ့လူတွေလောဝင်တိုက်မှာပဲ။ဒါပေမဲ့အထီးကကြတော့သူကအသေးသေးဖြစ်တဲ့နေပြည်တော်ကိုဘယ်လိုပြင်မလဲဆိုတော့ဒါပဲကျွန်တော်တို့စဉ်းစားတော့မှာပဲ။ဆိုတော့နေပြောသွားတာတွေအကုန်လုံးသိတယ်နော်တုံချင်းတို့။ကောင်းလိုက်တဲ့တင်ပြပါတယ်။ဆိုတော့နေပြောသွားတဲ့အကြောင်းနဲ့ပတ်သက်ပြီးနေပြည်တော်အခြေစိတ် MP New Editor ကျော်မြုံမင်းကဘယ်လိုပြောလိုက်တာလဲတစ်ချက်လုံးနားဆင်ကြည့်ရအောင်။ KNU ကဆိုတော့နေကလည်းအခုစပြီးပြောပြပြီ။စောတော်နီလိုလူမျိုးကကင်းအမီချက်ချင်းပြောရရင်စောတော်နီလိုမျိုး KNU မှာဂုံးတိတ်ကကိုယ် NU နဲ့ကရင်တိုင်းသားတွေဂုံးတိတ်ကကြာစင်းစီတဲ့လူပြစောတော်နီလိုမျိုးကဘူးဒီကောမဒီတောင်ပြောမြောက်ပြောမိုးပြောချိုးပြောဘာမှအခြေအမြစ်မရှိဖျောက်သွားတဲ့လူနဲ့သားတွေမှာပါတယ်စောတော်ဟိုခင်ဗျာခင်ဗျာဘာလို့ဆိုတော့ပြောလိုက်သေးတယ်ကျွန်တော်ရည်လိုက်ရည်နေခင်ဗျားတို့လည်းဟိုတွေးလို့ရအောင်ပြောတာပါ तू ကစောတော်ကနားလေ तू မပြောခင်မှာ तू ကဘလို့စာတန်ထုတ်ပြီးမှတက်လိုက်တာလည်းကြည့်ကြပါဦးတွေးကြလားဟမ်တွေးကြတယ်နော်เออดีไทเนสอ่ะทันทุบไปมาตุสไตเนสอ่ะทันทุบเลยจ้ะโหเลยพี่อ่ะบาပြောเลยဆိုတော့သူတို့ကအဲ့သူတို့က KNU နည်းနည်းကမဲသူကပြောလိုက်တာဗါတဲ့မြို့သိမ်းတိုက်ပွဲတွေကိုသူစိတ်ဝင်စားဘူးတဲ့ KNU ကเนาะမြို့သိမ်းတိုက်ပွဲတွေစိတ်ဝင်စားဘူးတဲ့ KNU ကဒါပေမဲ့သူတို့ရည်မှန်းချက်ကနေပြည်တော်ဥတည်နေတာတဲ့နေပြည်တော်ပြစ်မှတ်ထားနေတာတဲ့ပြောလားအမဲစောတော်နေရเนาะ तू อ่ะဒီဘာနဲ့ပြောတာလဲဆိုတော့ပြောင်းလိမ့်ပြောင်းစားလောက်ပြီ तू เนาะပြောင်းလိမ့်ပြောင်းစားလောက်ပြီဟို तू ဗါလဲရှင်းန်းစင်းညောင်းလိမ့်ပြင်တရားနေမြေတခုသွားတဲ့ခါမှာသူ့ကိုသွားတဲ့ခါနဲ့ပတ်သက်ပြီးမီဒီယာတွေကမေးတဲ့ခါမီဒီယာတခုကမေးတဲ့ခါမှာသူ့ဖြေလိုက်တာသူ့နေမျိုးသိမ့်တိုက်ပွဲတွေကိုစိတ်ဝင်စားဘူးမျိုးသိမ့်တိုက်ပွဲတွေချက်စစ်တပ်ကိုအရှိုက်အထိနိုင်မယ့်နေပြည်တော်ကထိုးစစ်နိုင်ဖို့တော့ကသူတို့ဆက်လက်ဆောင်ရွက်သွားမှာတဲ့ပြောချင်တာကတော့နေမြေတွေကို
ဆုံးဖို့ပိုင်းမြို့ကိုမလိုဘဲနဲ့သူတို့မလုပ်ဘူးတဲ့ဟာတော့ရှေ့ဆက်မကြီးအများကြီးအဲ့ဒါကြောင့်သူတို့ကစဉ်းစားတော့နေမီမြို့တွေသိပ်ပိုက်ဖို့အစားနေပြည်တော်ကိုထိုးစစ်ဆင်ဖို့တော့သူကဂျိုတင်ပြင်းစားစဉ်းစားတယ်တဲ့ဆိုပြီးတော့ပြောထားတယ်စစ်ကောင်စီရဲ့အရှိုက်ကိုထိမဲ့နေရသူတို့အညာရှိတဲ့နေရာကိုကျွန်တော်တို့ဖောက်မယ်ဆိုပြီးပြောတယ်အဲ့တော့ကျွန်တော်ကတော့စောတော်နီကိုပြောချင်တာတစ်ခုရှိတယ်စာရင်းမြန်မြန်ဖောက်ရင်လည်းမြန်မြန်ဖောက်ကြပါလို့တခါတည်းဇာသိမ့်သွားအေးတာပဲနော်ဘသူဇာသိမ့်မလဲတော့ကျွန်တော်မသိဘူးမြန်မြန်ဇာသိမ့်အေးတာပဲတက်သွားပါလားဗျာရှိသမျှတနိုင်ကုန်းကရှိတဲ့တက်တွေကိုဘာလဲလက်နက်ကိုင်းဖွဲ့တွေအကုန်လုံးတိတ်တက်တိရှိတယ်ဆိုနေပြီးတော့ခြိတက်သွားကြပါလားလို့အကုန်လုံးခြိတက်ပါလားနော်တိတ်တက်တိရှိတယ်ဆိုနေပြီးတော့အကုန်လုံးအုံနေချင်းခြိတက်လာခဲ့လားခင်ဗျာကိုခြိတက်လာခဲ့လားခင်ဗျာစစ်ကြောင်းတွေခင်ဗျာ10ကြောင်းလားအကြောင်း10လားအကုန်ထိုးပြီးထိုးတက်လာခဲ့လားခင်ဗျာကိုပါအဲ့ဒီချမိုးလေးပေါ်တယ်အေးရောနောက်ဘူးအာုံနောက်လုံးလို့တောင်ပြောမြောက်ပြောမိုးပြောဂျိုးပြောမစားဝါခမန်းတွေရှောက်ပြောလူတို့ကိုကလိန်ကြီးကြားပါခင်ဗျာခင်ဗျာကြောင်းစားဟောခင်ဗျာပြန်လေးပြန်စားကြောင်းလေးကြောင်းစားချီးမိအောင်โอเคเมียชิเปตัวอ่ะเมียนๆนี่ลงซะมาขะเหมียวโกไรชีแดนอู้ซองมีเมียนเลตัวเมียนๆโทษิสินเสร็จแล้วก็เรานะอู้เมียวลงทุบชาซะมาเปียลงซะมาตัวตัดซะมานี่พี่รอต้านสิโตซะมาตัวกวยไล่ตาตัดซะมาจนเราพ่นเลยป่ะเนาะใส่ตาไล่ตาเนาะชิเตละแกกะยิงกะยากูชิเตมอมบีเนเรกูนี่กูชิเตตัวกะยากูยะคายชิเตตัวชิยากูชิเตชิยากูชิเตเนาะสกายมะกวยเนี่ยมาชิเตกองนี่กูเนี่ยอกงมานี่พี่รอกูอกงสิจ้องอจ้อง10ลงชิเตตัวไล่ป่ะล่ะลูกใส่ตาไล่ตาใส่นี่มีสิชิเตตัวไล่ปี้นี่พี่รอตัดทิ้งเลยปี้นี่ล่ะใส่ตาไล่ตาเฮ้ยเอาสู้อ่ะลูกမသိနိုင်ရင်ဆိုစကားတွေမပြောနဲ့တော့ဒါပဲရှင်းရှင်းနေရတယ်အောက်တော့နောက်လုံးလို့ဘယ်လိုကောင်းလေးဘယ်လိုလူမျိုးတွေရများဒီလိုဒီလိုမျိုးပေါ်ချောင်ပေါ်တော့ချောင်တောင်လေးမွေးပေးလိုက်တယ်မသိဘူးတော်တော်လေးသူတို့မွေးပေးတယ်ခင်ဗျာရောတော်တော်လေးတော့တရားပြန်ကြည့်ပြီးတော့ငါတော်တော်ရောပြတဲ့ကောင်းလေးမွေးပေးမိတာပဲလို့ချောင်တောင်လေးငါမွေးလိုက်ပြီပြန်ဆိုပြောမှာအားလားတော်တော်လေးတော့အအောင်ပေါ့ကောင်းလေးအဲ့တော့ကျွန်တော်ကတော့ရှင်းလေးပြောမယ်နော်ခင်ဗျားတို့အဖွဲတွေအကုန်လုံးတိတ်ကိုတခါတည်းအရန်ကိုတက်ကြွနေပြီဆိုရင်တပွဲနဲ့ပြတ်သွားအောင်လို့ရှင်းသမျှအကုန်လုံးနေပြီးတော့ဒါထိုးစစ်စင်ချီတက်လိုက်ကြအဲ့ကြတော့မှဥမေအောင်လည်းရှုံးရင်ရှုံးသွားလိမ့်မယ်မရှုံးရင်လည်းနိုင်သွားလိမ့်မယ်ခင်ဗျားတို့ကရှုံးနေနိုင်ပေါ်သွားလိမ့်မယ်ကိုယ်ကပြီးသွားအောင်တခါတည်းပွဲပြီးသွားဘယ်သူမှစစ်မချမ်းရဲနဲ့တော့ဆောက်ထားဆောက်ထားခင်ဗျားတို့ကုန်တက်ခဲ့ကြည့်ရအောင်တက်နောက်မှစစ်တပ်တွေချမ်းနေတော့ဟိုချမ်းထားရဲဆိုတော့မချမ်းနေတော့အကုန်တက်ပိုးစင်ကုန်ဆင်ပလိုက်ပေါ့ခင်ဗျား NUG ဆိုရဲတိုင်ရင်ပေါင်း300လောက်ရှိတယ်လို့ပြောတယ်ခင်ဗျားတို့ကလည်း KNU ကတက်တယ်ဘယ်လောက်ရှိတယ်ကိုယ်ကလည်းကတ်တယ်အကုန်ချစ်တက်နေသားပါဗျာကျောင်းတော့ပွဲပြီးသွားအေးတာဟုတ်တယ်ခင်ဗျားတို့အေးရောမြန်ချစ်တက်သားမှာကျွန်တော်အားပေးခြင်းလို့လက်ကုပ်ပြီးခြင်းလို့လုံးဆမ်းပါဆုံးဆမ်းပါစောတော်ကြီးရှင်းတော့ဆောင်းအယူကြီးအရဒူဝါလရှိလာတို့မောင်းဝဲခိုင်းတာတို့ဇင်မာအောင်တို့ဒင်ကိုရဲရှင်ရှိရှိရှာဦးတာတို့တတ်တော်ကြီးချီချသွားဆမ်းပါဗျာကျွန်တော်အားပေးတယ်နော်ခင်ဗျာခြောက်ဆမ်းပါဆုံးဆမ်းပါအဲ့ဒါမှာတနာလိုက်တာပြအေးရောနောက်ဆိုရင်ကျွန်တော်တို့ပြည်သူလူတွေမောလာပြီတောင်းနေကြော်လာပြီပင်မလာပြီကောင်းကောင်းမနေရသေးဘူးပြည်သူလူလေနေပြည်သူကောင်းမနေရဘူးကိုကောင်းနှိပ်စက်ထားတယ်မြို့ဒီကောင်းနှိပ်စက်လက်နက်ကင်ပေါင်းဆောင်ကနှိပ်စက်တာကျွန်တော်ပြည်သူလူခံနေရတာပိတ်ပိတ်ခံနေရတာဟုတ်ပါဘယ်ကောင်းမှလည်းမပြောရဘူးပြောပြောတဲ့ကောင်ကနေထိုင်နေတလန်လားတို့မီးပိန်းလားတို့မီးပိန်းလားတို့ဘောမာလားစသဖြင့်ပြောဆုံးနေရပဲအာမျိုးစုံပြောခံနေရတာပြည်သူလူကအဲ့တော့ကျွန်တော်ကတော့ပွင့်နေပြောနေတာအကုန်လုံးခြိတက်သွားနေကြပါပြီတတ်တော်ကြီးခြိချသွားကြပါတော့လို့ပဲတိုက်တွန်းခြင်းနဲ့နော်ခဏလေးသူမြင်တာလေးကိုကြည့်ချက်ပါဟင်ပုတ်ဝေးတာပုတ်ဝေးတာနော်စိတ်နာတာစိတ်နာတာနော်ကြုတ်လို့အဲ့ဒီချိန်မှာခင်ဗျားလည်းပါသွားမှာဟမ်နေပြီးတော့အခြေစိတ် MP new editor စိတ်နာလိုက်တာကွာနှလုံးသားနဲ့သူကပုတ်ဝေးတာနော်မဟုတ်ရေးဘူးဒါပေမဲ့နှလုံးသားနဲ့ပောက်ကွေးတာကြောက်လွန်းလို့ကဲနောက်ဗီဒီယိုကိုစီပြတော့ကိုတစ်ချက်တော့နောက်ဆောင်ကြည့်အောင်နော်ဘယ်ကျွန်တော်ကိုသခိုင်းတိုင်းရွှေဘူဘက်ကနော်တက်ရင်ဘက်ကကျွန်တော်တို့ဒီကနေချပေးနေဟာဒီတိုင်းတောင်ကညီလေးတယောက်ကနေဗီဒီယိုဖိုင်တစ်ခုပို့လာတယ်အဲ့ဒါဘာလဲဆိုတော့စကစတွေနော်တောင်းညံ့လို့ညာကြီးမိုးချုပ်ထွက်ပြေးနေရတဲ့ပြည်သူတွေဘဝကိုဗီဒီယိုဖိုင်ရိုက်ပြီးပို့လာတာအဲ့တော့ဗျာကျွန်တော်ပြောချင်တာကကျွတ်တယ်ပြူစော်တိယွာတွေလည်းရှိတယ်ပေါ့အဲ့တော့ပြူစော်တိယွာမှာရှိတဲ့ဒူတွေဆိုရင်လေဟိုနီးစက်ရဓာတ်ကြောက်လို့စစ်ကောင်စီလက်အောက်ကိုဝင်ပြီးပြူစော်တိလောက်ကတဲ့ယွာတွေရှိတယ်သူကြားတယ်ဒါပေမဲ့ကျွန်တော်ပြောချင်တာကနှစ်ဖက်ရှိတယ်ပေါ့စစ်ကောင်စီဘက်ရှိတယ်ကျွန်တော်တို့ PDF တွေဘက်ရှိတယ် PDF တွေယွာတွေကိုဝင်လာလို့တာမန်ပြည်သူကိုရန်ရှာသလားစစ်ကောင်စီတဲ့ပူပေါင်းတဲ့ပြည်သူမှရန်ရှာတာလားစစ်ကောင်စီတပ်တွေယွာတွေဝင်လာလို့ပြည်သူတာမန်ပြည်သူတွေကောPDF ပါတဲ့လူတွေကိုရှောင်းလာအဲ့ဒါအဖြေပဲอืมเนาะစစ်ကောင်စီစစ်ကြောင်းရွာတရွာစစ်ကြောင်းထိုးရင်နောက်ဆုံးရှင်းရှင်းပြောရရင်သူတို့ထောက်ခံပါတယ်ဆိုတော့ဒီစစ်တပ်ဘောမတွေတောင်မှပြန်ပြီးတော့ဒုက္ခပေးတဲ့အရာတွေအများကြီးရှိတယ်တာမန်ပြည်သူတွေကတော့ပြောမနေနဲ့တော့อืมเนาะအဲ့တော့စစ်ကောင်စီစစ်ကြောင်းစစ်တပ်ရွာထဲကိုစစ်ကြောင်းထိုးလာလို့တာမန်ပြည်သူတွေကိုဒုက္ခမပေးဘူးဆိုရင်တော့ကျွန်တော်တို့မပြောပါဘူးဒါကတော့ကြိုက်တဲ့ဘက်ကိုရက်ပေါ့အခုဖြစ်နေတာကစစ်ကောင်စီစစ်ကြောင်းရွာတရွာကိုစစ်ကြောင်းထိုးပြီးဟဲ့ဆိုရင်တွေ့တဲ့ပြည်သူမဲမဲမြင်ရအကုန်တက်ဖြတ်ပစ်တာဟုတ်တယ်ဒါပေမဲ့ PDF တွေရွာတရွာစစ်ကြောင်းထိုးကြည့်တွေ့တဲ့ပြည်သူကိုလိုက်ပြီးဒုက္ခပေးတာမဟုတ်ဘူးစစ်ကောင်စီနဲ့ပနာစားတဲ့လူ
ချင်းချင်းကျောင်းစစ်ကောင်စီကိုတွားပေါင်းသိမ်းပြီးတော့ဒလန်လောက်တဲ့ကောင်တွေဟူလားအဲ့ဒီ PDF တွေကအေးအေးယူမှာဟုတ်တယ်ဒါအခုကျွန်တော်ပြောတဲ့စကားဟုတ်လားမဟုတ်ဘူးလားအဲ့ဒါပဲဟုတ်တယ်ငါတို့ဟန်တယ်အဲ့တော့ကိုကဘယ်ဘက်မှနေတင်လဲဆိုတော့ဆုံးဖြတ်ကျွန်တော်တို့အဲ့လိုမဟုတ်ဘဲနဲ့နီးစက်ရဒါတောက်ကြမယ်ထင်ရလုံနေကြမယ်ဆိုရင်အခုလိုမျိုးကျွန်တော်တို့ပြည်သူတွေဘဝဘယ်တော့မှလုံခြုံမှာမဟုတ်ဘူးဟုတ်တယ်အခုကျွန်တော်ပြမယ်ဗီဒီယိုဖိုင်ကြည့်ပါတွေ့တယ်နော်ညပက်ကြီးပြေးလွှားနေရတာအထုပ်တွေဆိုအပိုးတွေဆိုကလေးတငယ်တွေနဲ့ဖြစ်နေတဲ့ဘဝအဲ့တော့ဒါတွေဟာကျွန်တော်တို့နိုင်ငံမှာအဆုံးတတ်တင်ပြီဒီလိုအဆုံးတတ်ဖို့အတွက်ကျွန်တော်တို့နိုင်ငံမှာစစ်အာဏာရှင်စနစ်ပြုတ်ပြမှရမှာဟုတ်တယ်ဟုတ်တယ် PDF ဆိုတာကပြည်သူတွေပဲဗျအဲ့ဒီ PDF တွေကထင်ရလောက်ဖွင့်မရှိဘူးတော်လိုင်းအောင်မြင်သွားတဲ့နေ့လို့ရှိရင်အဲ့ PDF တွေပောက်ခဲ့လို့လို့မရဘူးတွတ်သူစစ်တပ်ပုံစံတိုင်ရင်တပ်ဖွဲ့နဲ့တွားမှာအဲ့ဒီစစ်တပ်ကတိုင်ရင်တပ်ဖွဲ့တွေကလည်းပြည်သူရွေးချယ်တင်မြှောက်တဲ့တမရရဲ့အုတ်ထုတ်မှုအောက်မှာပဲရှိရမှာဟုတ်တယ်အဲ့ဒီတမရဆိုတာကိုရင်းကပြောသလိုပြည်သူတွေလက်ခံရင်ဘာလူမျိုးဘာဘာသာဖြစ်နေစီတမရလောက်ခွင့်ရှိတယ်ကာကွယ်ရေးဦးစီးချုပ်ဆိုတာတမရရဲ့အောက်မှာနေရမယ်အင်းအဲ့ဒီကာကွယ်ရေးဦးစီးချုပ်မှာကိုရင်းကပြောသလိုပြည်သူလက်ခံတာဗိုလ်ချုပ်ထွန်းမြတ်နိုင်တဲ့ကာကွယ်ရေးဦးစီးချုပ်ဖြစ်လိုက်မယ်ဘုချုပ်နယ်သားများလည်းကာကွယ်ဥစုဖြစ်လိမ့်မယ်ဘုချုပ်ဂွမ်မော်လည်းကာကွယ်ဥစုဖြစ်လိမ့်မယ်လူမျိုးတိုင်းဘာသာတိုင်းကဘယ်ခေါင်းဆောင်ဖြစ်ဖြစ်ပြည်သူလက်ခံအရေးချင်းရှိလို့ရှိရင်ကျွန်တော်တိုင်းပြည်ရဲ့အုပ်ချုပ်တဲ့ခေါင်းဆောင်တွေနေရာမှာနေရာရအောင်အဲ့ဒီစနစ်မျိုးကိုရမှကျွန်တော်တို့ဘဝတွေငြိမ်းချမ်းမှာဟုတ်တယ်အခုကြည့်ပါဒါတွေကကျွန်တော်နိုင်ငံအနှံ့ဘလို့မှမဖြစ်နေတော့တဲ့ကိစ္စတွေဒါကြောင့်မို့လို့ပြည်စိုးတိယွာတွေလို့အပြောခံရတဲ့ယွာတွေအနေနဲ့လည်းနီးစက်ရဒါကြောက်တာထက်အမှန်တရားနဲ့အတ္တမမှာအတ္တမကိုကြောက်ကြပါအတ္တမနဲ့မပူတောင်းမပူပေါင်းကြပါနဲ့အမှန်တရားဘက်ကယက်တည်ကြပါအမှန်တရားကိုချစ်ကြပါနော်အရှင်းမကျွန်တော်ပြောခဲ့သလိုပဲဟုတ်တယ်မလားကျွန်တော်စစ်ကောင်စီဘက်ကငါတို့အားပေးနေတယ်ဒါပေမဲ့အဲ့ဒီစစ်ကောင်စီရွတ်တရောစစ်ကြောင်းထိုးလာရင်သူတို့အားပေးတဲ့လူတော်မှလွတ်လာအလွတ်ပေးလာဒုက္ခပြန်ပေးတယ်ဟုတ်လားအေးအဲ့လားအဖြေပဲအဲ့တော့ဒီလိုကောင်မျိုးတွေကိုကျွန်တော်တို့ကလက်ခံတင့်เสียအကြောင်းရှိလားမရှိဘူးလားအဓိကကတော့အဲ့လိုပြောရင်အောက်ရှိရဲဘော်တွေကိုကျွန်တော်ပြောသလိုဖြစ်နေတာပေါ့ဘာကြောင့်အောက်ရှိစစ်ကောင်စီတပ်ဖွဲ့ဝင်တွေအဲ့လိုဖြစ်နေတာလဲဆိုစနစ်ကြောင်ပဲဗျအပေါ်ခေါင်းဆောင်အုတ်ထုတ်တဲ့စစ်ခေါင်းဆောင်တွေရဲ့ရုံမာမှုစနစ်ကြောင့်အောက်ခြေတပ်ဖွဲ့ဝင်တွေအဲ့ဒီစနစ်တိုင်းလိုက်ကျင့်တုံးနေရတာဟုတ်တယ်အပေါ်ခေါင်းဆောင်အုတ်ထုတ်တဲ့လူတွေဒါဒီမိုကရေစီစနစ်နဲ့သွားမယ်ဆိုရင်အဲ့ဒီစစ်ကောင်စီတပ်ဖွဲ့ဝင်တွေလည်းပြည်သူအားပေးပြည်သူချစ်တဲ့စစ်သားတွေရဲတွေဖြစ်သွားလိမ့်မယ်အဲ့ဒီကစနစ်အဲ့ဒီစနစ်ပြောင်းနိုင်ဖို့အတွက်ဒီစနစ်ကိုအတက်တွင်းနေတဲ့လူတွေဒီစနစ်ကိုအုတ်ထုတ်နေတဲ့ခေါင်းဆောင်တွေကိုကျွန်တော်တို့ကတုတ်တင်ရှင်းလင်းဖယ်ရှားနိုင်ဖို့အရေးကြီးတယ်ဒါပဲဒီပေါ်မှာအားလုံးပါဝင်ပူးပေါင်းပေးကြပါကျွန်တော်တို့တုဖက်ကိုဖက်တာယာဖက်မလိုက်ကြပါနဲ့ဟုတ်တယ်အချိန်မရှိတော့ဘူးဒီအချိန်မှကျွန်တော်တို့မလုံနိုင်ကျွန်တော်တို့မျိုးဆက်ပေါ်ကတုံးသွားလိမ့်မယ်မြန်မာပြည်ဆိုတာအီသီယိုးပီးယားတဲ့စုပ်ပြတ်တဲ့တိုင်းပြည်အဖြစ်ကဘာမှာမှတ်တမ်းဝင်သွားလိမ့်မယ်နော်အခုလည်းအဲ့နီးပါးဖြစ်နေပါပြီဒါကြောင့်မို့လို့အချိန်မတိုင်ခင်ကျွန်တော်တို့စဉ်းစားပေးကြပါကျွန်တော်ဒီဗီဒီယိုဖိုင်လေးကိုကြည့်တဲ့လူတိုင်းကလည်းနော်ကိုယ့်ဘက်ကလူဖြစ်လို့ရှိရင်လည်းအခြားလူတွေတွေ့အောင်ဝိုင်းပြောပေးကြဝိုင်းแชร์ပေးကြဘုရင်ကပြောလို့အိုစစ်တပ်ကိုအားပေးအားထောက်ခံပြုနေတဲ့လူတွေဆိုတော့တေချာစဉ်းစားကြည့်ပါအခုကျွန်တော်ပြောတဲ့စကားမှားလားမှန်လားဆိုတော့အတွေးလေးနဲ့တူဘက်ကိုဘက်အကြည့်ကိုမကြည့်ဘဲနဲ့အမှားအမှန်ဆိုတော့ဒီကောင်ပြောနေတာတွေကဟုတ်လားမှန်လားမှန်ရင်တော့ငါလက်ခံပေးရမယ်မှားရင်တော့ဘယ်နေရာမှားတယ်ထောက်ပြနိုင်မှာဟုတ်တယ်မလားအဲ့လိုအတွေးမျိုးလေးကိုတွေးစီချင်ပါတယ်ဘာဖြစ်လို့လဲအားလုံးကိုကျွန်တော်ပြည်သူပြည်သားအားလုံးကိုတန်ဖိုးကြည့်အတိတရားရှိတဲ့ပြည်သူလေးလို့ပဲကျွန်တော်လိုချင်တယ်ထစ်ချင်တယ်နော်စစ်တပ်ကိုဘက်အားပေးပြီးတော်လိုင်းဘက်အချမ်းပဲနေနေအတိတရားပြည့်ဝတဲ့တန်ဖိုးရှိတဲ့နိုင်ငံသားတွေဖြစ်မှလာကျွန်တော်တို့နိုင်ငံတိုးတက်မှာပါ။ဟုတ်။ဒါကြောင့်မို့လို့အမှန်တရားအတွက်ပူပေါင်းပေးကြပါအားလုံးဖိတ်ခေါ်ပါလေ။ပြောတော့ဒါမိုက်တယ်ကွာနော်။အခုစစ်ခွေးထုတ်ခံတဲ့လူတွေကိုကျွန်တော်ထင်တာပေါ့နော်။လူမျိုးဘာသာရှောင်ရှောက်တယ်လို့သူတို့ကထင်ကြတာ။အဲ့ဒါကြောင့်စစ်ခွေးတွေကိုထုတ်ခံနေကြတာ။ဥမာကဘောဒဘာသာတွေကိုမဆိုလို့ချင်ဘူးနော်။အဲမြန်မာပြည်ကိုဘောဒဘာသာနိုင်ငံဖြစ်ရမယ်။အဲ့လိုမျိုးကန်ဆွေးထားတဲ့လူမြန်မာနိုင်ငံကြီးဗမာလူမျိုးကအုပ်ချုပ်ရမယ်အဲလူမျိုးစိတ်တက်မွေးထားတဲ့လူတွေပဲစစ်ခွေးထုတ်ခံတယ်လို့ကျွန်တော်ကယုံကြည်ပါတယ်ကျွန်တော်အမြင်ပေါ့နော်မှားတော့ရင်ခွလွတ်ချက်လူမျိုးရေးဝါဒပြောတာမဟုတ်ဘူးနော်ကျွန်တော်တို့တော်လှန်ရေးအောင်ရင်လည်းမြန်မာနိုင်ငံကအများအပြားဗုဒ္ဓဘာသာပဲလေဘာသာနဲ့လူမျိုးဂိုင်းဆွေးတဲ့လူတွေကစစ်ခွေးတွေကိုထုတ်ခံတယ်လို့ကျွန်တော်အမြင်ပြပါတယ်တွင်ချင်းတွေဘယ်လိုမြင်ကြတာလဲတော့မသိဘူးပေါ့နော်ဟုတ်ကဲ့ပါဒီနေ့ကတော့ဒီလောက်ပါပဲနော်ကျေးဇူးများကြည့်တင်ပါတယ်ကျမ်းမာရေးခွစိတ်ကြပါI love you all.